那时候伊想要嘛，伊面那边就带阿妈看，阿罗养的。哎，阿查到带来面的时候，伊妈说话，我那查到来条鳖，把那大把的时候，库存伊买那种冷过来，是那种冰啊，吃那种凉的。啊，你都不送他给的时候，伊冰他塞条冰白。嗯，哎呀，就阿妈有了。库玛蒂亚，哎呀。那是嘛？加玻璃，都不重视的嘛。哎嘛，你有喜欢的爸爸不咯？我也那生，那生病，那生病。哎，都也嘛，哎，就一个三八一个，巴黎嘛，就西西那里出来好。你来吧，妹啊。库斯人哦，走路啊。你做 customer 嘛咯，顾客是你的 customer， 人家提醒你嘛咯。insurance 呢，把这笔钱收了以后，这 insurance 啊，当然是没收的呢，就嗯，就比较比较麻烦了，对呀。然后库斯人 insurance 交了以后，到 policy 呢，一直交哪里哪里去啊？然后阿龙提醒你啊，下里有，就比较比较麻烦。过年嘛咯，用 insurance 去办的。吃了没事，别忘了呀。啊，那个老人嘛，你一上来嘛，看到你，哦，就听到他爸妈当年他死那个啥子，老人嘛，那个死那个怎么办嘞？没办法先。好，那个老人家怎么嘞？我就听家，我就听家爸妈当年他嘞，好死人家那个啥子，吃饱嘞，吃那个土鳖东西饱嘞。OK， 哇，以前呢，都在比较哩，你老弟，不白，都少你点，所以他就比较难了。อินชอนกงเนี่ยเนี่ยวันนั้นสมัยที่อัพปาราสมัยนี้มาสาบีวันนั้นอยู่บอลสิบเอ็ดวันที่อันยาเนี่ยสมัยที่เราเรียนการเรียนรู้การเรียนรู้มาแล้วสมัยนี้ใช่ไหมไอ้เรียนรู้มีนายอาโกเนี่ยมีคนเรียนรู้มาจุดว่าที่สุดแล้วใช่ไหมครับก็ยังสมัยนั้นกูมีจอวันกูมีจอสวยก้าวหนึ่งเดียวก็ policy ห้องนู้นอ่ะนู้นคลิงโบนัสกับเจ็ดตัวมาแล้วอันนี้เลยอ่ะอันนี้ถ้ามาบอลสิได้ไหมเนี่ยมาดูMCBอ่ะภาษาคุณชิบาริชิมีบอลสิถ้ามันสมัยมีบอลสิมาเลยดูเยอะกว่าเนาะไปถ้าเรื่องเด็กๆได้ไหมเนี่ยมาดูMCBภาษาคุณชิบาริชิโอเคเออใช่เนาะMCBเอาเนาะเออแล้วมีคนรู้จักเหรอคุณแต่พิวเวอร์มาเนาะคุณแต่พิวเวอร์อะไรอีวีอามาแข่งวีลาอามาแข่งลาวเนาะ อินชอนอันนี้เนี่ยก็เลยมาตั้งโปรโมทโฟลิโอในเดียบเนาะในเดียบที่เดือนละแค่ไหนเนี่ยกรณีนี้เนี่ยเรดดิวิสก็ละแค่ไหนเนี่ยนี่ค่ะเชียร์ที่เดือนละแค่ไหนเนี่ยใช่มาอินฟิลิโอละแค่ไหนไปบ้างใช่โอเคว่ะเอาแล้วส่วนอินชอนเนี่ยว่าอีพีเนี่ยเป็นตัวใดอามาค่ะอารุยังเนาะอีพีเนี่ยเป็นตัวเดียวเลยเนี่ยมาดูแองกอรีนี่เนี่ยเรดดิวิสโซเซนดิโอมีเนี่ยมีอะไรใช่โอเคนะนั่นหมายถึงว่าเนาะกูมุ่งเชื่อมีอะไรว่าอุบาสิย
ဲ့လားအတွက်အာမခံလေးထားလို့ရမှာဒီချက်ဟုတ်ကြပါတယ်ဟုတ်အဲ့ဒါကြောင့်လေကျွန်တော်အိုင်ပြပြသတ်မှတ်ထားတဲ့အာမခံပေါ့နော်3လ6လ9လတစ်နှစ်ဆိုပြီးတော့လေအနည်းဆုံးသူတလားတော့ထားလို့ရမှာနော်3လအနည်းဆုံးလို့ထားလို့ရပါတယ်ဟုတ်ပါဘူးဟုတ်ကဲ့အဲ့မှာပေါ့နော်သူကထားတော့သူမေးဆွေရဗျာအင်ရှူအင်ရှူရကိုဆော်ရထားတာဟုတ်ပါဟုတ်သူကသူရောက်တဲ့အချိန်သူငားစီးတဲ့အချိန်ကြမှာဆိုရင်သူဘာကြီးလုပ်ဆောင်အောင်အာတော့ငါစီမဲ့ဆိုရင်တော့အခုပေါ့နော်သူကအမှပထမ policy က private နဲ့ထားတာပေါ့နော် private နဲ့ထားတာဆိုရင်သူကငါစီမဲ့ဆိုရင်ဒီကားအတွက်ငွေပြေစုံပြရရဲဆိုတော့သူက commercial business ကိုပြောင်းပြရမယ်ရှင်သူ commercial ပြောင်းပြရမယ်ပြီးရင်ဒီ new policy မှာကျတော့ညီမတို့က policy အပြောင်းလဲဒီ change ဟိုအစီအမံပြေတရားဖြစ်တဲ့အတွက်သူအနေနဲ့အသစ်ပြန်ထားပြရမယ်ပေါ့နော် commercial အနေနဲ့အသစ်ပြန်ထားပြရမယ်ပထမ policy တော့သူတာမီနဲ့လုပ်တယ်ပေါ့နော်အဲ့ဒီဆိုတော့ညီမတို့ဒီ policy ကို policy ပြီးတော့သူကပထမပြန်ထုတ်ပြရမယ်ပေါ့ရှင်ဘယ်နဲ့ထုတ်ရပြီးတော့ policy မှာကြတော့ညီမတို့ကအစ်စ်နေနဲ့ပြန်ထားပေးလို့ရတယ်ပြီးရင်မောင်းမဲလူရဲ့ driving license ပေါ့နော် driving license ကအရေးကြီးပါရှင် driving license ကိုတော့သူပြီးထားမယ်ရှင်အဲ့တော့ဒီဖြစ်တဲ့ခါကျတော့ driving license ပြီးထားတဲ့သူကတော့ဒီကျုံးဝင်တာမျိုးလေးတော့အခု new policy မှာအပြည့်အဝပြန်ချမှတ်ထားပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ okay နောက်ကိုဇော်ဝင်းဆိုတဲ့ customer မိတာပေါ့နော်သူကတကယ် EV ကားကိုတဲ့ showroom တစ်ခုကအမကန်ထားလို့မရဘူးလို့ပြောနေတယ်တဲ့အဲ့ဒါရမရသိချင်ပါအရှိမာညီမတို့ AV ကိုလက်ခံထားပြီးရပါတော့။အဓိကတော့ဒီ A-Van နဲ့ HPG ရဲ့ကားတွေတော့အဓိကလက်ခံထားပြီးရ။ Manual ရှုံးလို့နေကြတော့ဒီ Corporate တွေချိန်ထားဖြစ်တဲ့အတွက်ရှုံးက Customer တွေလာတယ်ဆိုတော့ညီမတို့ EV တော်များတော့လက်ခံထားပြီး။အခုတော့ညီမတို့ဒီ Motor Portfolio ပေါ့နော်ဒီ EV ညီမတို့လက်ခံနိုင်တဲ့ Risk ရှိသေးတဲ့အတွက်ပေါ့နော်ညီမတို့ဘက်ကတော့လက်ခံထားပြီးပါတယ်လက်ရှိတော့ဟုတ်။နောက် Korean မောင်းပေါ့နော်။အာမခံအများစုကတဲ့။အဲဒီမှာစစ်ဘေးအာမခံအများတော်လာရှိတာပေါ့နော်
အဲ့အင်ရှူရဲ့အနေနဲ့ဆိုတော့ဆေးဘေးအာမခံထားလို့ရတယ်ဗျာ။ဟုတ်ကဲ့ညီမတို့ Morris နေနေလဲညီမတို့ကုမ္ပဏီနေနေမှာမှာဒါကနေပြီးဒီ risk ကိုယူထားဖြစ်တဲ့အတွက် Morris နေနေ insurance နေနေခံထားပေးပါရှင်။ဟုတ်ကဲ့ပါ။အဲ now ကုမ္ပဏီမင်းခံပါတော့အဟိုအကြောကူပမာ overseas migo နဲ့နေရဆင်တာပါတော့။အဲဒီမိသားကတော့ဟိုလဘီးနဲ့ငားထားရရောအာမခံထားလို့ရတာ။ရပါတယ်ဟိုအခုနောက်မှာပြောတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့အရမ်းချမှတ်ထားရဲ့3လ6လ9လတက်နေပေါ့နော်။အဲ့ဒီအတိုင်းပဲအာမခံတော့ထားလို့ရပါတယ်ပေါ့တော့။အဲနောက်ခုမိရပါတော့ကိုကျော်ရဲ့ဟိုအာမခံထားတဲ့ကားကိုရဲ့အဲမိသားစုဘသူမောင်မောင်ဖြစ်ရင်ရောရလာ။မေကာဆိုတာအမဆာအမခန့်ဆာတာအခု new policy မှာအရင်တော့က old policy မှာတော့ဒီဘဲမောင်မောင်ဖြစ်တဲ့အချိန်မှာဗိုင်းမင်းလောင်စင်လို့အုံနာပေါ်ပြီးတက်တန်းရှိစေတာကြီးကျွန်တော်မှာအခု new policy October 12ရက်နေ့ကထွက်တဲ့ new policy မှာကြာတော့အမခန့်ဆာထားစင်တဲ့ကနေပြီးတော့မောင်မဲလူတွေကဗိုင်းမင်းလောင်စင်ပေါ့ဒီကောင်မောင်မဲလူတွေဗိုင်းမင်းလောင်စင်ကိုကော်ပီပေးထားလို့ရပါတယ်နော်အဲ့ပေးထားဖြစ်တဲ့အချိန်မှာဒီဗိုင်းမင်းလောင်စင်ပေးထားတဲ့သူကမှာဗိုင်းကြီးကျုံဝင်တော့နေတော့အဲ့လိုမျိုးလေးလောကြောင်းသွားတယ်လို့ရှိပါတယ်ရှင်အဲ့ဆိုတော့အမခန့်ထားမယ်ဒီကားပြောဆိုရင်ဒီ driving license နဲ့ခုရှိတယ်ပေါ့နော်အိမ်မှာမိသားစုနဲ့ကလေးအောင်ရှိတယ်9ယောက်ရှိ9ယောက်ပေါ့နော်10ယောက်ရှိ10ယောက်ပေးထားလို့ရပါရှင်အဲ့မှာပေါ့နော်ကျွန်တော်ဆိုရင်တော့ခုရုံးပါပဲရုံးပါတော့လေအဲဒီဘက်ကအဲ့လိုမျိုး policy အတင်းနဲ့ဆိုရင်ကျွန်တော်ရုံးပါ9လောက်မဲ့9ယောက်ရှိတယ်ပေါ့နော်အဲ9ယောက်လောက်ပေးထားအဲ့မှာတော့ကျွန်တော်ဝင်တယ်အတိတ်ကခန့်လေအဲ့နှစ်ယောက်ဆိုရင်အဲ့နှစ်ယောက်စာကိုပြန်ပေးရမှာပေါ့ပြန်ပေးရမှာအပ်ဒိတ်လုပ်လို့ရတယ်ပထမကူကလည်းအလုပ်ထွက်သွားတာပဲဖြစ်ဒီခုကဂျာမီကထွက်သွားရဲဆိုရင်အဲ့ခုကိုဒီချားပြီးအစားထိုးမယ်ဆိုရင်စာထိုးမရဘူးရှင်းပြရအောင်ဆက်ပြီးတော့နောက်တစ်ခုပေါ့နော်ကူဝီရန်မင်းရမင်းလာတာသူကဟိုစစ်ဘေးအာမခံရတယ်ဆိုရင်လည်းကလိန်းကိုဘယ်လိုလုပ်ပြရမလဲမော်ရစ်ကလေဖြစ်တဲ့အချိန်မှာတော့ညီမတို့ကုမ္ပဏီပေါ့နော်ဒီပေါ့ဟို24 hour အကြောင်းကြားပြရရှင်ဒါပေမဲ့အခုတော့ညီမတို့ကဒီ new policy ကတော့ဒီ9ရက်အတွင်းပေါ့နော်အကြောင်းကြားပေးဖို့လို့ညီမတို့ပြောထားပါတယ်ရှင်call line အကြောင်းကြားပြီးအခါမှာကိုကလူဖြစ်တဲ့ဖြစ်စဉ်ကို online ဒီ claim ဟိုဖွဲ့ကိုညီမတို့ပြောလိုက်တဲ့ဆို claim ဖွဲ့ကလည်းချက်ချင်းအချင်းယူဆောင်ရွက်ပေးရမှာရှိပါတယ်ရှင်။ဟုတ်ကဲ့ပါ။ပြီးတော့ဒီအခုကျွန်တော်မေးသွားတဲ့အချိန်မှာမပါသေးသေးပေါ့နော်။အဲဒီ chart project လေးပို့ပြီးတော့ဒီ issue ထားတဲ့ဒီအတွက်အခုကောင်းမွန်တယ်ဆိုတော့ project လေးတွေရောအခုလိုမျိုးလေးရှိတယ်ဗျ။အဲဒါကြတော့ဒီအာမခံထားခြင်းအားဖြင့်ပေါ့နော်။ညီမတို့ဒီကမှာဆိုရင်ဘာလို့အကျိုးကျေးဇူးတွေရတာလဲဆိုတော့အခုခုဆိုရင်ပေါ့နော်ဒီလေကဒီစားကားရဲ့အမကိုကားတော့ပြန်ဆိတ်ဆိုင်ဖြစ်တဲ့အပြင်ကိုအခုအတော့ပေါ့မှာပါလာတယ်ပေါ့နော်ဒီဒီမှာလည်းပို့ပြီးတော့ဆိတ်ဆိုင်ဖြစ်လာတယ်ပေါ့နော်အဲ့အဲ့ဒီ logo တွေလည်းရှိလာတယ်ပြီးတော့ဥမာကိုကနေလို့ဆိတ်ချလိုက်တာကားမောင်းလိုက်ရုံပဲအဲတခြားသူတခြားအမခက်ထားတဲ့ကားတခြားကားကိုတိုက်လိုက်ပြီးရေဆိုရင်ညီမတို့ကတခြားကားထွက်တယ်ပေါ့ပြေပေါ့နော်တက်ပါလို့ဆိုအခုဆိုရင်အများဆုံးဒီ new policy မှာဆိုတိုင်းမှာအထင်များဆုံးတော့ပေးတယ်လူတဦးဖြစ်ဆုံးသွားခဲ့ရေဆိုရင်30ထိတော့ပေးပါတယ်အဲ့အဲ့လိုမျိုးလေးတွေ update လေးပေါ့နော်ဒီ new policy မှာဆိုပုံမကောင်းမွန်တဲ့ဒီဟာလေးတွေတော့ညီမတို့ပတ်သက်နေကိုဒီအများကြီးချမှတ်ထားတဲ့အတိုင်းလေးညီမတို့ issue နဲ့ထားတဲ့သူတွေအတွက်ဟုတ်ကဲ့ကျေးဇူးတင်ရရှိတာပါတယ်။အဲ့ဒါကျွန်တော်မှတ်ရနော်။ဟုတ်ကဲ့။အခုမှသိရတယ်အဲ့ဒါ။ဟုတ်ကဲ့။ဟုတ်ကဲ့။ပြီးတော့လေကျွန်တော်တို့ဒီဟွာပေါ့နော်။အနေစင်းပါလေကာပွဲလေးလုပ်ကြောစီစဉ်တာလို့အဲ့မှာဒီ insurance လည်းပါမှာပေါ့နော်။အဲပါမှာဆိုရင်အဲ့အတွက်ကျွန်တော်တို့ရဲ့ဒီဟွာပွဲက20 21 22ပေါ့နော်။အဲ3ရက်မှာကျွန်တော်တို့ဒီ customer တွေအတွက်ဘာလေးများကျွန်တော်စီစဉ်ထားလေးဆိုတဲ့ဟာကိုကျွန်တော်တို့အဲ့ဒါလေးချက်တော့ပြပြပေးပါလို့အမခန့်ထားတဲ့သူတွေပေါ့နော်အမခန့်ထားတဲ့သူတွေကိုညီမတို့ကနေပြီးတော့လက်ဆောင်လေးပေးဖို့ပေါ့နော်ကိုယ်လေးပေးဖို့စီစဉ်ထားပါတယ်ရှင်ဒီကုမ္ပဏီနေနဲ့ပေါ့နော်ဟို corporate gift လက်ဆောင်လေးမျိုးတော့ပေါ့နော်ဒီလာထားတဲ့အမခန့်ထားတဲ့လူတွေကပေါ့နော်ပေးပါမယ်ရှင်နောက်ထပ်လာပြီးအမခန့်ဆန်းဆန်းတဲ့သူတွေဆိုရင်ညီမတို့ဒီချင်းလေး perfect လေးပေါ့နော်အဲ့လိုမျိုးပေးဖို့လည်းစီစဉ်ထားပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကုမ္ပဏီနေနဲ့ကလည်းinsurance ပါ insurance လာထားတဲ့ကားလေးကိုကျွန်တော် cashback ပေးဖို့စီစဉ်ထားပါတယ်အဲသူကထားပါတော့သူ insurance ထားလို့ကြတာပေါ့နော်10%ကြတယ်ဆိုရင်ကျွန်တော် 18% ₹38,000 shop ပြီးဖို့စီစဉ်ထားပါတယ်အဲလိုမျိုးပဲအဲဆိုရင် customer တွေကပွဲပြမှာလာထားရဆိုရင်ဟာလက်ဆောင်တွေလည်းရမယ်အဲ cashback တွေလည်းရမယ်ပေါ့ဟုတ်ကဲ့ဆရာပြီးတော့ insurance အနေနဲ့နောက်သွားမဲ့
ခြေလမ်းအနေနဲ့ပြောဒီ service ကိုဒီမျိုးလေးအစီအစဉ်ထားရဲဆိုတာလေးလည်းပြောပြပါဦးဗျာ။အဆောလို insurance company နဲ့အဓိကတော့ service ကိုရောင်းတဲ့ company ဖြစ်တဲ့အတွက်ပေါ့နော်ညီမတို့ company နဲ့ claim ကိုအဓိကထားပြီးတော့ညီမတို့ဘယ်လိုမျိုးကောင်းမွန်အောင်ဆောင်ပေးမယ် customer ရဲ့ satisfy ဖြစ်အောင်ဆောင်ပေးမယ်ဆိုတဲ့ဟာလေးကိုပုံပြီးတော့ဆောင်ပေးပါမယ်။ညီမတို့ idea ပြချမှတ်ထားရတဲ့ presentation တိုင်း claim တွေကိုအများအားဆုံးတိကျပြီးတော့ဆောင်ပေးနိုင်အောင်လို့ကြိုးစားလုပ်ပါမယ်။အပြီးတော့ခါကြတော့ညီမတို့ဒီ customer တွေပေါ့နော်ဒီ inquiry နဲ့ပတ်သက်တဲ့ဟာဒီ inquiry ဝင်လာဆိုရင်လည်းညီမတို့ရှင်းရှင်းလင်းလင်းပြပြတတ်တာနဲ့ညီမတို့လုပ်ဆောင်ပေးနိုင်တဲ့ဟာလေးတွေလည်းရှင်းပြပေးလို့လည်းညီမတို့စီစဉ်ထားတာလေးလည်းရှိပါလိမ့်ရှင်။ဟုတ်တယ်ကျွန်တော်အဓိကအဲ insurance အကလင်းရအရေးကြီးဆုံးပါเนาะအဲအချိန်မှာ customer ရဲ့စိတ်ကျေနပ်မှုရှိအောင်เนาะအဓိကလုပ်ပေးမှာရအောင်ဆက်ဆံနဲ့လုပ်ပေးမှာဆက်နဲ့မြန်မာဆက်ဆံနဲ့လုပ်ဆောင်ပေးတာပို့ပြီးတော့เนาะ customer ရဲ့ satisfaction ဖြစ်စေပါတယ်ညီမတို့ဒီမြန်မာဆက်လုပ်ဆောင်ပေးတဲ့အခါမှာညီမတို့ idea ရချမှတ်ထားရတဲ့ recommendation တိုင်းလေးတော့ customer တွေကိုတိတိကျကျတော့ညီမတို့ရှင်းပြပေးပါရှင်ဟုတ်တယ်ဟုတ်တယ်အဲ့ဒါမှလीเนาะလုံးဝဆိုရင်တို့တို့ကမသိထားဘူးဆိုရင်ဒီ regulate or ဒီ rule of regulation မသိတာဆိုတော့ customer ကသူဖြစ်ချင်တဲ့အတိုင်းမဖြစ်ဘူးဆိုရင်သူစိတ်နောက်ဆက်ဖြစ်မှာပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုဒီကဆက်ပြထားတာဆိုတော့ကိုယ်စစ်ပြရတော့ဟုတ်ပါဘူးဟုတ်တယ်ကျွန်တော်လည်းဟုတ်တယ်ပါအဲ့ဆိုတော့ကျွန်တော်ဒီနောက်များနောက်များမှာလည်းဒီလိုမျိုး season လေးကျွန်တော်ထပ်ပြီး season တော့ရှိပါတယ်အဲ့အဲ့ကြရင်လည်း live ပူပေါင်းပြီးတော့ဒီ customer တွေအတွက်ဒီတော့တမျိုး season ပေါင်းမှာပေါ့ပြောချင်တာဟုတ်ပါဘူးဟုတ်ကဲ့ပါโอเคครับครับเอาเจ๊ซูบาเจ๊ซูบา